တကစားလေးပါလေးပေးပါအောင်ဟာ ဟမ် ရှိမှ3သိန်းတောင်ကုန်သွားပြီနောက်ထပ်2သိန်းထပ်ထားအောင် တဲ့ရတယ်ကိုဆိုဘယ်လိုလုံး3သိန်းရှိသွားပြီ တကစားကိုခေါင်းမပေးသေးဘူး ကြာမှာဗော easy ဗော အရှိမတစ်ခေါက်ပေးတယ်ပြီးတာကိုပတ်ဆက်မပါဘူး ဩကြာမှာဗောတဲ့ easy ဗောဖြည်းဖြည်းဗော ကုန်သွားပြီတဲ့2သိန်းလောက်ထည့်ပေးပါဦး နေရောတဲ့ဒီမှာကိုစော့နေတော့ခဏနေရောကျွန်တော်ဒါမှမဟုတ်တဲ့ပတ်စံသွားထည့်ရင်ထည့်လိုက်ပါလားတော့ ဟောလောက်ပါကွာလေအချိန်ပြတ်တော့မယ်ဒီမှာကုန်ပြီ ဟမ် ကုန်ပြီ2သိန်းလောက်ထည့်လိုက်ပါတဲ့ဒီကို ပေးမယ်ခဏလေးဒီမှာစကရာကြနေ ဟမ် စကရာကြနေဟာဒီမှာဟုတ်တယ် ပြောမယ်နဲ့ ဟုတ်တယ်ဒီမှာစကရာကြနေ8000နဲ့တွေ့လား8000နဲ့စကရာကြဟာပေါ့ပြီစကရာသိစကရာသိဖူးကျော်ဟေး ကိုစိတ်ပန်းသည်လာလေကြိုင်တောင်းမို့လားအကျွေးရလားခမရလေဗျာအကျွေးနဲ့အဲ့အကျွေးထဲမှာဟိုတန်နေရလဲနေတော့တာပဲ တန်နေရဆိုတာခုမှလဲတာမှမဟုတ်တာငါညီရဲ့အဲ့တန်နေရကြီးလဲနေလို့လေသူကတန်နေရကျွေးတွေဆက်နေရတာ ဟောအေးပါကောင်းပါတယ်ခမရတန်နေရကျွေးကြတော့ဆက်တယ်ကျို့အကျွေးကြတော့ဘယ်တော့မှမဆက်ဘူး ဆက်မှာပေါ့ကွာမင်းရလေဟော ခမရဆက်ဖို့အစီအစဉ်တော့ရှိတယ်ပေါ့ အားရှိတာပေါ့ကွာမင်းရလေ အဲ့ဒါဆိုမစိုးဘူးဘယ်တော့ဆက်မှာလဲ အစင်ပြေလာတော့ဆက်မှာပေါ့ကွာမင်းရလေ ဘယ်တော့အဆင်ပြေမှာလဲ မသိဘူး ဟွန်းခမရဘေးသိမလဲဗျာခမရအလုံးမှမရှိတော့ဘူး အေးအဲ့အလုံးရှိမှအစင်ပြေမှာနော် ဟုတ်တယ် အေးအဲ့ဒါကိစ္စပြောဖို့မင်းပြောတာငါမေ့နေတာ ဟေးပြေ အလုံးလုံးမှအလုံးရှိမှအစင်ပြေမယ် ဟုတ်တယ် အစင်ပြေမှမင်းစီကငါယူထားတဲ့ကျွေးတွေဆက်နိုင်မယ် မှန်တာပေါ့ အဲ့အတွက်မင်းအကူညီလို့တယ် ကျုပ်ကူညီလို့သေးတယ် လို့သေးတယ်မင်းတော့ကိုကူယူကူညီနေတာလေကွာ ဟောဟုတ်ပြီ အဲ့တော့အလုံးလုံးဖို့ဆိုတာကလေအရင်နီးလို့တယ်လေကွာ ဟာအဲ့ဒါအဓိကကြတယ်လी အဲ့တော့ငါ့ကိုအလုပ်ရင်းမှုအတွက်နည်းနည်းလောက်ကူညီရုံးကွာ အကူကြည့်ရမယ်ပြောအဲ့ဒါညာရှိရဟာတွေတော့မစသေးဘူး ဟောအခုယူသွားပြီးလှုပ်လို့အဆင်ပြေအကုန်လုံးပေါင်းဆက်မှာဘောကွာမင်းကလေလုပ်ပါဒီတစ်ခါဒီတစ်ခါ ဒီခါပဲနော်အဲ့ဒါဆိုလောက်လေဟောခင်ဗျာရတယ်9000လောက်များဗျာခင်ဗျာ ငါသိ ဟင်အဲ့တော့အများကြီးကြတော့ခင်ဗျာကလည်းဗျာ မှုလေအဲ့လောက်မှငါလေဒီဘက်ကအလုပ်ကိုရင်းနှီးလို့ရမှာလေလုပ်ပါကွာ ရှိရဟာတွေတော့မပေးရသေးပဲနဲ့ဗျာ ဒီတစ်ခါတော့တကယ်အဆင်ပြေအောင်ငါလုပ်ပါမယ်ကွာလုပ်ပါငါသိနေပါ ခင်ဗျာကိုကြုံမချီးခင်တော့ကျုပ်နေနိုင်စားနိုင်တောက်နိုင်တယ်အခုခင်ဗျာကိုချီးကမှကျုပ်ကြံရင်ရောင်းရတာနဲ့မုံရောင်းရတာနဲ့ ဟာခုဒီခါအဆင်ပြေအဲ့ဒါကြီးလုပ်ချင်မလို့တော့အရင်လိုပြန်နေလို့ရလုပ်ပါကွာငါသိနေတော့ဒီတစ်ခါတော့ဒီတစ်ခါတော့ပါကွာ ဟုတ်ရောပြီအဲ့ဆိုရင်ခဏလေးစောင့် ဟမ် ခဏလေးကျုပ်အိမ်ထဲသွားပြီးမိတ်ကလူလိုက်အောင်မယ် ဘာကိစ္စမိတ်ကလိမ့်မှာတော့ ဟောခမရကိုပေးဖို့အဲ့9သိန်းအတွက်ကိုလေဒီမှာဒါနဲ့ရင်းပြီးရှာပေးမှာ ပြည့်မှပြန်လာခဲ့ ဟေး အကိုရဲ့ဘုန်းနဲ့ကျွန်တော်လည်းလောက်တကူတူကြီးပြောရမယ့်လူတွေမှမဟုတ်တဲ့ဟာဘာအဲ့လောက်စိတ်ပူနေ9သိန်းနဲ့မလား ငါမင်းကိုအားနာလို့ကွာ အားနာစရာမလိုပါဘူးကိုကလည်းဘာဖြစ်ကိုကျွန်တော်အရင်တော့ကျွန်တော်ကိုကြီးခဲ့တာလေအများကြီးရှိတဲ့ဟာကျွန်တော်ကျေးဇူးပြုဘယ်တော့မှမမေ့ပါဘူး တော့ဒါအဲ့ဒါကြီးတွေကိုခုတုံးလုပ်တယ်ဖြစ်မှာဆိုလို့ပါငါညီဟာ ဒါပေမဲ့ခုတုံးလို့လိုဖြစ်တာပေါ့ကိုရဲ့သိရမလား မင်းကပြောရင်းနဲ့တွေ့လား ဒါပေမဲ့စိတ်ပြောင်းပြအာမနာနဲ့ကျွန်တော်ပေးမယ်ဒါပေမဲ့လုံးနဲ့ငွေသားမရှိဘူးကွာကျွန်တော်လက်ထဲမှာ ငွေသားမရှိတော့ဟိုကေပြီးတယ် ကေပီထဲမှာလည်းမထည့်ထားဘူး ဝေးနေ အကောင့်တော့မရှိတာ ဟာအဲ့ဒါမင်းကဘလူးကြီးပါတော့ဒုက္ခပဲကွာဒီကော ချစ်လို့စားတာအကိုညီမကေပီထဲကနေလွှဲပေးလိုက်မယ် မင်းကလေနင်ငါ့ကိုရေမူအောင်မလုပ်ရမဲစိတ်မချမ်းသာငယ်ငယ်အတိုင်းပဲတော်တော်အနောက်တန်သေးတယ်နော် စပင်ရှိထားတာမတွေ့ဘူးလား ဟော ကြလုံးနေပြန်အေးပါအလုံးစင်ပြင်ပြီးတော့အခုအစင်ပြေအောင်လို့အခုလုံးမစီပွားရေးအခုစင်ပြောင်းတာလို့ ဒီပါပါ အေးစေးပါဆက်လဲရတယ်ဒါတော့မဆက်နိုင်ဘူးဆိုလည်းနည်းချင်းဖဲ့ဆက်ပေါ့ အေးရိုက်ပါပါ ငါးသိန်းယူရတာနည်းနည်းချင်းဖဲ့ဆက်ဖို့ဆိုအခုတစ်ခါဆက်ရင်3သိန်းလောက်တော့ဆက်ပေါ့ ဒီမှာငါကြိုးစားပါမယ်ကွာလက်တမဖြစ်စေအောင် ဘာလို့ရုံပါတယ်ကိုပြန်မပေးတဲ့ဘာမှမဖြစ်ဘူးဒီပတ်စံ ဟောပြန်ပေးမှာပါဝီးရလေငယ်လေးစီကယူတာဆိုပေမဲ့အနိုင်ကျင်းတို့ဖြစ်မှာဆိုလို့တန်တရားကျွေးလည်းပါမခံဘူးစက်မှာအကုန်စက်မှာ ပြီးရဒါမှဘာမှမဖြစ်ဘူးဒီဘွားမဆက်နိုင်နောက်ဘွားကျမှလူနဲ့လာဆက် ပြောင်းမင်းပြောရင်လည်းလှုပ်လာပြန်ပြီအကုန်လုံးပြတူကိုငါ့ကိုအသေးမဖြောက်အောင်မပြောနဲ့လေကွာမင်းရတယ် ပြီးရကျွန်တော်လွှဲပေးလိုက်မယ် အေးငါသိန်းတော့ညီနော် 9သိန်းမှာဟုတ်ပါပြီကျွန်တော်ပေးလိုက်မယ် စိတ်ချမလို့တော့မလို့ စိတ်ချသွားလွှဲပေးလိုက်မယ်ဘိုးကောက်မယ် ညနေတော့အရောက်လွှဲပေးဘူး
ဟုတ်ပါပြီခဏနေအောင်မှာကိုညီမကိုလွဲခိုင်းလိုက်မယ် အလုပ်ကဒီညနေညညကိုချိန်ထားတာမဟုတ်ဘူးကွာ အေးပါရပါမယ်ဆိုကမှပဲဖင်းလို့ရှိတယ် ရမှာလို့မင်းကလှုပ်လာတယ်ကဲအဲ့ဒါသွားပြီ စိတ်ချတာငါကိုလည်းအရင်တော့အစင်လေးပြေပါအခုအစင်မပြေရှာတော့လေတနာပါမိမမိမ ကျန် ခဏပြောပါကိစ္စ ခုနကကိုစင်မနီလာပါကြားရမလား ကြားတယ် အေးအဲ့စင်ပြေအောင်လုပ်ပြလိုက်အောင်မယ်သူပတ်စံလို့တဲ့သူစီးပွားရေးလုပ်မလို့တဲ့ရက်ကွက်ထဲမှာလည်းချီးရတဲ့ပတ်စံတွေအများများနေပြီတဲ့ ပတ်စံလာချီသွားတာပေါ့ ချီးတယ်လို့ပဲပြောမှာကွာဒါမဲ့လည်းမင်းအဲ့လောက်ကြီးတော့မဟုတ်ပါဘူးသူကအရင်နဲ့ကလည်းကိုတို့ပုံမှာကျေးဇူးရှိတာကိုနဲ့သူစီးပွားရေးလုပ်တော့လည်းသူအများကြီးကူညီခဲ့တာအဲ့မင်းအဲ့ကေပီထဲမှာ9သိန်းလောက်ရှိတယ် 9သိန်းလောက်ကရှိပါတယ် အေးရှင်အဲ့သူကောင်းတစ်ချက်လွှဲပေးလိုက်နော် 9သိန်းတော့ပြန်ဆက်ပါမလား ဟောဆက်မဆက်ဘာမှမပြောဘူးတက်ပြီးတာကာမတာကမဆက်တော့လည်းဘာဖြစ်တာမလို့9သိန်းလောက်နဲ့ကိုတို့ဘာမှမပြတ်သွား ဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့လက်ထဲနည်းနည်းပါးပါပူပူလိုလေးထားခြင်းလို့ ဟောမထားပါနဲ့သူကဟိုဘန်တွေကထုတ်သုံးလိုက်စမ်းမရှင်ဘာဖြစ်ဒါကို့ပေါ်မှာကျေးဇူးရှိဘူးတဲ့လူကျေးဇူးပြန်ဆက်တယ်လို့ပဲသဘောထား ဟုတ်ကဲ့ပါအဲ့ဆိုတက်လွှဲလိုက်မယ်နော် သူကခါမှလည်းကိုတို့စီလာချီးဘူးငါဘူးလားမဟုတ်ဘူးတည်မှာ အေးပါအရင်ဖုန်းနံပါတ်မှတ်မလား အရင်ဖုန်းနံပါတ်ပဲမျိုးမြောင်ကောင်းတယ် မျိုးမြောင် အေးအဲ့ဒါပြီးတော့ကိုရေချိုးပြီးထမင်းစားလိုက်မှာ မတွေ့ပြီ အေးလွှဲလိုက်အဲ့လွှဲထားလိုက်နော် 9သိန်းနော် အေးဟုတ်တယ်9သိန်း ပြီးရောဘယ်လိုလုပ်မလဲ ဖြစ်တဲ့မြန်ကြောင်ကောင်းမှာကွာဘယ်တတ်နိုင်မလဲလူပဲအစင်မြောင်းတော့လောက်အောင်မှာစီးပွားရေးတစ်ခုထပ်လောက်အောင်ပြန်လောက်အောင် တနေ့မိမစဉ်းစားနေတာကိုစမနေပတ်စံလာပြန်ဆက်တယ်ဘူးနော် ဟိုအေးဟိုတော့ဟိုတော့9သိန်းလား9သိန်းချီတာ ဒီလေကိုဘာ အေးနေဘာမှမပြောဘူးဆိုလို့ तू မတွေ့တာ3လလောက်ရှိပြီထင်တယ်ကို ဟုတ်တယ်မိမလည်းပြောသဝေသဝါနဲ့မိမပဲတတိမထားမိလို့လားထင်လို့အဲ့ဒါမှမပြောတာ အစင်မပြေလားမသိပါဘူးကိုစင်မန်းဒီ သူထွက်ပြေးသွားတာတော့မဟုတ်ပါဘူးနော် ဩကိုတို့ပတ်စံလေး5သိန်းနဲ့ဘာထွက်ပြေးကြလားလို့ ဟောကိုတို့တို့ပတ်စံနေမဟုတ်ဘူးလေတခြားလူတွေပါလေစီကချီးပြီးတော့ညားပြီးတော့ပြန်မဆက်နိုင်လို့ပြန်ထွက်ပြေးသွားတာ အဲ့လိုတော့မလုပ်တော့ပါဘူးကွာထားလိုက်ပါကိုအစင်မပြေတာနဲ့ပဲအဲ့ရကြရှိရရှောက်စင်ဆိုင်သူများကိုတသက်ကြီးမကောင်းပြောသလိုပြန် ဒါပေမဲ့ညှိုးနှင်းချက်ကလေးပေါ့လက်ထဲမှာအဆင်မပြေဖြစ်နေတော့ကိုပတ်စံလေးမြန်ပြန်ရမလားဆိုလည်းညှိုးနှင်းချက်ကလေးကတော့ရှိတာပေါ့အဲ့ဒါကိုမေးကြည့်နေတာဟုတ်လို့ပြော အစင်ပြေမှာပေါ့ကွာယောက်ျားလေးစီးပွားရေးတစ်ခုတစ်ချာပြီးလုပ်မှာဘာမှပူနေနဲ့ကိုစင်မန်းဒီကလည်းအဲ့လိုပြေးမဲ့လူတော့မဟုတ်ပါဘူး ဒီမှာဈေးတွေပါရအောင် ရောင်းပါနဲ့ပောက်ပြရတယ်ပဲဈေးရောင်းမှာမင်းယောက်ျားကအစင်ပြေအောင်လုပ်မှာ ပိုင်းကျွေးကြီးလေး ဟာကိုစင်မန်းဒီ ငန်းကြီးတွေညီမတွေဟာဒီထိုင်ပြောနေကြတာတော့ကွာ ဟာအကို ဟွန်း မတွေ့ရကြဘူးလားမသိဘူးကျန်အသားတွေဖြူလာကြဟာချွေတွေနဲ့ မျက်စိတွေတော့ကျိနေကြ အခုတော်တော်အဆင်ပြေလာပဲ ငန်းကြီးရဲ့ကျေးဇူးလိုပဲပြောရမှာပေါ့ကွာငန်းကြီးနဲ့ညီမအကိုလှုပ်တဲ့လူကိုကူညီလိုက်တော့အဲ့ဒါလေးနဲ့ရင်းနှီးလိုက်တာအဆင်ပြေသွားတယ်ပေါ့ကွာရက်ကွက်ထဲကအကျွေးတွေပါအကုန်ကြေးကုန်တာ ဩဝမ်းတာလေကွာအကိုအဲ့လိုအောင်မြင်လိမ့်မယ်လို့ကျွန်တော်မထင်တာ တက်ရှိမှာခုပဲပြောနေတာလူသိ အခုလေးတွေအကိုမကောင်းကြောင်းနေထိုင်ပြောနေတာ ဘာ ဟောအကိုအကြောင်းနေထိုင်ပြောနေတာ မင်းကအခုထိအနောက်တန်တော့ ဟာမနောက်ပါဘူးတကယ်ဝမ်းတာတယ်အကိုအဆင်ပြေတယ်ကြားရတယ်ကျွန်တော်ဝမ်းတာတယ် ကိုကြီးမင်းတို့စီကယူသွားတာ9သိန်းနော် ဟုတ်တယ်လေကို ကဲဒီမှာဗျာအဲ့ထဲမှာမင်းတို့စီကကိုယူတဲ့9သိန်းပြင်တတ်မဟုတ်ဘူး9သိန်းမှာထပ်ဖြစ်ပေးထားတယ် မလူပါဘူးကွာလေ9သိန်းပြန်ပြီးရပါပြီကိုရဲ့ မင်းနဲ့ငါနဲ့ကြားမှာအဲ့စကားပြောစရာရှိတယ်လို့လားမင်းငါ9သိန်းဆိုတော့လည်းမင်းမငင်းမညူနဲ့မတွန့်နဲ့ချက်ချင်းထုတ်ပေးလိုက်တာလေ မဟုတ်ကျွန်တော်ကအဲ့အဆင်ပြေလို့လေကိုရဲ့အဲ့တော့အဲ့ကြောင့်မဟုတ်ပါ အခု ဘူး ငါအဆင်ပြေလို့မင်းကိုမိုးဘိုးပေးတာကွာဘာဖြစ်လဲကိုကြည်တယ်ညီမတွေမိုးဘိုးပေးတာပြီးတော့ဟိုငါညမလေးတို့ကငါတော့နားမလေးဘူးကွာအေးကမင်းမသူတို့မိန်းကလေးတွေတုံးတက်တဲ့ရေမွေးလေးတွေဗာလဲသူတို့အွန်တယ်ဆိုလားဘာဆိုလားကွာအဲ့မှာမိတ်ကပ်ပစ္စည်းတွေလည်းမင်းမကြီးကဝယ်ထည့်ပေးလိုက်သေးတယ်ဗျာသူညမတို့ ဟုတ်ပါပြီဘာဖြစ်ကို ကျေးဇူးတင်ပါတယ်နော် ကျေးဇူးတင်တယ်ကွာဘာဖြစ် ကျွန်တော်ချက်ချင်းယူရောက်ကြလာတာဆိုတော့ အခုတော်တော်အဆင်ပြေဖြစ်နေတာကွာဘာလို့လဲဆိုကျွန်တော်တတိယကုမ္ပဏီဒီဝါလီခံပြီးတော့နိုင်ငံခြားပြောင်းသွားပြီကျွန်တော်ကုမ္ပဏီလည်းပိတ်လိုက်ရတယ် အဲ့လောက်တော့ဖြစ်သွားတာလား ကျွန်တော်လည်းအလုပ်ပြုတ်သွားတော့စီးပွားရေးကဘာလို့မှမသိဖြစ်နေတာအခုချိန်မှာအကိုဒီလိုမျိုးပတ်စံလာပြန်ပြီးတဲ့ဆိုတော့ဝမ်းသာ ငါညီမင်းကသူများကိုကူညီတတ်တဲ့စိတ်စေတနာကောင်းတဲ့အတွက်ငါညီနဲ့ညီမ
ဒီတိုင်းတော့မနေပါဘူးဟိုပြန်ပြီးတော့အဆင်ပြေမှာပါ ဥမာဘာဖြစ်ဟိုအခုအဆင်ပြေတယ်ကြောက်တော့ဝမ်းသာ အေး ကျွန်တော်လည်းစီးပွားရေးအသစ်လုပ်ဖို့စဉ်းစားနေရဆိုတော့ ရေကနေတော့ရေနဲ့ကြောက်ရတာပဲ အခုကျွန်တော်တခုလောက်ကူ ဘာလို့ ကျွန်တော်လည်းစီးပွားရေးအသစ်လုပ်တော့မှာအဲ့တော့အခုအောင်မြင်နေတဲ့စီးပွားရေးဆိုတော့ ဒီနေ့ပါလက်တွဲကိုနော် ကိုဘာစီးပွားရေးလုပ်တိုင်းကျွန်တော်ပြောပြအောင် ငါကကျွဲနဲ့အဆင်ပြေသွားတာကွာ ကျွေးနေအစီအမီတာ အေး ဘာလဲကျွေး ဒါလေးတော့မသိဘူးလားကျွဲကိန်းကျွဲကိန်း ကျွေးကိန်း အေး ကျွေးကြီး အော် စိတ်ညစ်လိုက်တာ လုပ်ပါဟာ စကားသားလေးပါလေးပေးပါအောင်ဟာ ဟမ် ရှိမှ3သိန်းအောင်ကုန်သွားပြီနောက်ထပ်2သိန်းထပ်ထားအောင် တဲ့ရတယ်ကိုဆိုဘယ်လိုလုပ်3သိန်းရှိပါရဲ့ အော်ခေါင်းမပေးသေးဘူး ကြာမှာဗောအေးစီဗော အရှိမတစ်ခေါက်ပေးတယ်ပြီးတာကိုပတ်ဆက်မပါဘူး ဩကြာမှာဗောတဲ့အေးစီဗောဖြည်းဖြည်းဗော ကုန်သွားပြီတဲ့2သိန်းလောက်ထည့်ပေးပါဦး နေရောတဲ့ဒီမှာကိုစော့နေတော့ခဏနေရောကျွန်တော်ဒါမှမဟုတ်တဲ့ပတ်စံသွားထည့်ရင်ထည့်လိုက်ပါလားတော့ ဟောလောက်ပါကွာလေအချိန်ပြတ်တော့မယ်ဒီမှာကုန်ပြီ ဟမ် ကုန်ပြီ2သိန်းလောက်ထည့်လိုက်ပါတဲ့စီကို ပေးမယ်ခဏလေးဒီမှာစကရာကြနေ ဟမ် စကရာကြနေလားဒီမှာဟုတ်တယ် ပြောမယ်နဲ့ ဟုတ်တယ်ဒီမှာစကရာကြနေ8000နဲ့တွေ့လား8000နဲ့စကရာကြဟာပေါ့ပြီစကရာနေအာနေစကရာကြပြီတဲ့ အာကိုကတနေကုန်ကိုကစကားကြပြီးတော့ပြီးတော့ဘာမှလည်းမပါဘူးပတ်စံ အေးကွာဒုက္ခ တော့တောင်းရ3000ရနဲ့ခန်းပြောင်းဆို ဟမ်ဘယ်ခန်းကြောင်းဆိုမသေးကျွေးရဒီကုံကျွေးတွေပဲဟိုကစပယ်ရှယ်ခန်းသွားဆော့ အေး special ခန်းထဲမှာမှအဲ့လိုမျိုးတခြားခန်းလေးတွေပြောင်းဆိုခုံပြောင်းဆိုလို့ပြောတာခုံ ဟာသွားပြန်ပြီကွာ အော် ကို2000လောက်ပြီးပါ ကိုကလည်းတဲဆောင်ရတယ်မရှိဘူးတနေ့ကုန်ကိုပဲပေးနေတယ်တဲနိုင်တဲ့ဟာတွေလည်းကိုပဲထည့်ပေးနေ ။အော်တဲရလေဘာဖြစ်လို့လဲကိုနိုင်တော့လေတဲကိုပြန်ထည့်ပေးနေပဲ ကိုနိုင်တာခန်းနည်းနည်းလေးနိုင်တာတဲ့ဒီနေ့တနေ့ကုန်ခုလေးဖြစ်တယ်ကိုပဲထည့်ပေးတာ ။ ကိုကုန် ဒုက္ခ။ပတ်စံလေး2000တောင်းတော့ဖြစ်နေ။မရှိဘူးလားအဲ့ဒါပတ်စံ ကုန် မရှိ ပြီ တော့ ဒီမှာတဲ့ဒါနောက်ဆုံးပဲ မရှိတော့ဘူးလားအဲ့ 3000 မှာ ကမရှိတော့ဘူးလို့ စီးပွားရေးလုပ်တယ်ဆိုတော့နောက်မဆိုးအောင်နောက်မတွန်းအောင်နော်နောက်တွန်းလို့ရှိရင်အဲ့ဒါအရှုံးသမားပဲ။ငါကိုနကတော့ပေါင်လိုက်တော့ ငက အေးလေဒါနောက်ဆုံးပဲလေရွှေမရှိတော့ဒီရွှေပဲရှိရတာ။တော့ပေါင်လိုက် ပြီးတော့ပေါက်လို့မယ်ကွာ ချာလား တဲလို့ထက်နိုင်မှာပဲအရင်ပြန်ရမှာ ။အေးစေးစီးပွားရေးလုပ်တယ်ဆိုတော့ရှုံးနေရင်လားရှုံးနေနိုင်တခုပဲ တင်လိုက်တင်လိုက် ဟမ် ပတ်စံတင်လိုက်လို့ တင်တာပဲ400လေ အားရှိရတယ်တင်လေ ။ဩဒုက္ခပဲဘလို့ရှိရတဲ့တရားမှာပတ်စံမရှိလို့9000နဲ့ထည့်ထားရဟာ400တော့တော်များ အ နေ တိုးချင်လို့ဆော့ပါကိုကလည်းဘာမှမသိ စောနေပဲလေအတိုးလျှော့နေဘူးရော အခန်းပြောင်းခန်းပြောင်း မပြောင်းဒီရခိုင်းမဆောင်ဒီခန့် ဆော့ဆော့မကြသေးဘူးဘာဖြစ်နေမှမသိ ကြမှာပေါ့အေးစီပေါ့ ဘူးဟောဒီကြ ဘယ်ကြားလဲဘလို့ဖြစ်နေလဲကိုယ့်ဘက်သာကိုစော့နေတဲစော့တော့ကိုမနှောက်ချက်ဘူးတဲရလေ ကိုတော့ဆောက်ဆော့နေရလေဖုန်းကတလုံးနဲ့ရှိအောင်နှစ်ယောက်အတူကြီးပါဘာဖြစ်လို့လဲ တဲအဲ့ကြောင့်နှစ်ယောက်မှတစ်လုံးပဲရှိလို့တဲစော့ရင်ကိုမကြည့်ဘူးလေကိုဘာမှမပြောဘူးလေကိုစော့ရင်လည်းတဲမပြောနဲ့လေ တော်ကြည့်ချင်တာပေါ့ဘာမှ စီးပွားရှာနေတော့စီးပွားရေးလုပ်နေတဲလာပြီးတော့နှောက်ချက်မနေနဲ့ အတူလုံးနေတာပဲဟာကိုကလည်း ဒုက္ခပဲ လက် ပြီးအာကုံသွားရင်ကတင်လိုက်တော့ကုံသွားပြီတွေ့လား ရရင်လည်းရတယ်ဟာယူ ဘာမှရအောင်နေတော့ပတ်စံရှိသေးလား ဘလို့ရှိတော့မှလည်းပတ်စံ ကြောင်းကြပါရှိသေးတယ် ဒီနေ့ဘောနဲ့မရှိတော့ဘူးလား ဟာဘောမှဘာဘောနဲ့မှမရှိဘူးစေးတုံးမှပဲရမယ်ဘောကြီး ဟုတ်ရ ဒု တယ် က္ခပဲ ဘောကဘာရှိမှလဲဘာမှမရှိတော့ဘူးလေ အဲ့ရက်ွက်တယ်သွားချီအောင် ရုပ်ကလည်းဘလို့ရှိမှမလို့လဲ တွေ့ရလူစီကချီမယ်ကွာလာသွားမယ်လားလမ်းမှာတွေ့ရလူစီကချီမယ်လား9000တောင်းတော့ချီမှာပဲလားသွားမယ်လား တဲ့ဖက်နဲ့မရှိဘူးဒီတိုင်းပဲလိုက်ခဲ့လိုက် ငါတဲစီးလိုက်တော့ရော့ကိုမစီးတော့ဘူးဖနက်အဲ့မှာဖနက်ပြတ်တာမဝဲပဲနဲ့တကယ်ပဲ ဝယ်တဲ့ပတ်စံမှမရှိတဲ့ဟာယူ လာဒီလာစကားတူအောင်တူလိုက်တယ် တဲ့ချက်တက်လက်စီ ဩတဲပဲစီးလိုက်ပါကိုတဲပူပူမှာပေါ့ တောက်ထွက်စီမှာလားဆိုရောတစ်ဖက်စီဘလို့ရှိရှိမှလဲပတ်စံ မျိုးလောတယ်ကြောင်းမ အိမ်ထဲတွေဝင်ရှိမှရဲ့ ဟာအဲ့ရောကိုစိမန်းဒီ ဟုတ်တွေ့လာကြပြီ ဘာလို့ကမပြန်လာတာ ဟုတ်တယ်ကွာဟာဘယ်ကဘလုံးကရင်ပြန်လာမှာ ဖက်နဲ့လည်းမပါပါမင်းကွာဖြစ်နေတာဘလို့ဖြစ် ဟုတ်တယ် ကိုရဘယ်ပြောင်းနေရလဲမတွေ့လာကြဘူးခုမှ ပျောက်သွားကျွန်တော်တို့ဟိုပတ်စံလာပြီးပြီးပျောက်သွားတာ လူပေါ့ကွာစီးပွားရှာတယ်ဆိုလို့ရှောက်သွားနေရတာပေါ့ကွာ အေးအခုပြောတဲ့အိုက်စီးပွားဟိုကျွန်တော်တို့အနေထားကိုကျန်းကို လူတွေဖြစ်ကုန်တာတော့ငါညီ ကြည့်ကောင်းလားလို့ တခုခုရိုက်ကူးရေးလုပ်နေတာမဟုတ်လား အာဘယ်ရိုက်ကွေးလို့မှာလဲအခုကလည်း ဒီမြင့်နေဘယ်လိုဟိုအနုမယံကလောက်ထားလို့ရမှာလဲ အခုပြောတော့ဟိုဟာလေပြောတဲ့စီးပွားရေးလုပ်တာကျွန်တော်တို့
ကိုပြောတော့ကျွဲကစီးပွားဖြစ်တယ်ဆိုနိုင်တယ်ဆို အေးလေဖြစ်တယ်လေ ကိုကစီးပွားဖြစ်တော့တယ်ကျွန်တော်နေအခုအိမ်လည်းမရှိတော့ မဟုတ်ကျွဲသိမင်းတို့ဘာလုပ်တာ ဘူးအခုပဲကျွဲကစီးပွားဖြစ်တယ်များနေအောင်ကျွဲဆော့တာလေအခုခဏတော့မရှိတော့ဘူးကိုရဲ့ မင်းတို့ကျွဲကင်းကိုဆက်စော်လို့ရတော့တီးထက်ကိုဘဝပြက်အောင်ပါ မသိဘူးလေအခုကကျွဲကိန်းဆိုလို့လေ ကျွဲကင်းကြောင့်ချမ်းသာသွားတာဆိုလို့အေးချင်းနေပဲရှိတယ်ကွာ